like ဆိုတာက post ကိုချင်းစီရဲ့ like နဲ့တူတယ်အဲ့ဒါလည်းကျွန်တော်တင်တယ် creator ဆိုတွေကနေပြီးတော့မှဒါမှမဟုတ် business suite ရဲ့ insight ထဲကနေပြီးတော့မှပြီးရင်အပေါ်ဆုံးဟာကကိုဝေဖြိုးအောင်ကျွန်တော်တို့က SFUX ကတောင်းတာပါတဲ့ audience insight part 2 lecture video ထဲမှာတော့ Pacific time zone when your fans are online fan organic reach like overview graph ကြည့်လို့ရတော့ပြသွားတယ်တဲ့အခုကျွန်တော်အပေါ်ကနေကြည့်ရမပေါ်ဘူးဖြစ်နေပါတယ်တဲ့ဘာကြောင့်လဲ update ဖြစ်သွားလို့လားတဲ့ H6 ကိုမှကြည့်လို့ရမယ်ဆရာတဲ့ချက်ကူညီဖြည့်ပေးပါအောင်ဆိုတော့ကျွန်တော်တို့ကြည့်ထားတဲ့အခြေအနေတွေမှာတော့ကျွန်တော်ကြည့်ထားတဲ့အခြေအနေမှာတော့အဲ့ဒီဟာတွေအဲ့ဒီ6ခုက okay အပေါ်ဆုံးကပြောရမယ်ဆိုရင်ဒီ Pacific time zone နဲ့ when your fans are online ဆိုတဲ့ဟာနှစ်ခုကတော့ပျောက်သွားပြီ fan နဲ့ fan ရဲ့ organic reach ကကျွန်တော် creator studio ကနေတော့ကြည့်လို့ရတယ်like ဆိုတာက post ကိုချင်းစီရဲ့ like နဲ့တူတယ်အဲ့ဒါလည်းကျွန်တော်တင်တယ် creator studio ကနေပြီးတော့မှဒါမှမဟုတ် business suite ရဲ့ insight ထဲကနေပြီးတော့မှ link လေးချက်ချပေးလို့ပါOOD ပေးလိုက် GT ပေးလို့ရတယ် overview ထိပဲအဲ့တော့ကျွန်တော်အဲ့ link လေးချက်ချပေးမယ်ပေါ့နော်ကျွန်တော်အဲ့ overview ထိပဲပေးလို့ဟို link ချပေးလိုက်ပါမယ်အဲ့ပေါ့ကောင်းတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်မြင်ရလိမ့်မယ် overview graph လဲ yes ကျွန်တော်တို့ pixel suite ထဲမှာ comment pixel suite ထဲမှာဒါဆိုလို့ရှိရင် private chat ရပေါ့လေpixel suite ထဲမှာကျွန်တော်တို့မြင်ရပါတယ်ဆိုတော့ okay ကျွန်တော်ဒီမှာ link လေးတစ်ချက်ချပေးပါမယ်ကျွန်တော်တို့ကတော့ဒီမှာလေဟိုဘာနဲ့ကြည့်လဲဆိုတော့ကျွန်တော်တို့ agency မှာဟို develop မှာကြည့်တာကဒီ fan page camera ဆိုတော့ဟို tool တစ်ခုကျွန်တော်တို့ဝယ်သုံးပါတယ်အဲ့တော့ fan page camera နဲ့ကြည့်ရဆိုလို့ရှိရင်တော့ကျွန်တော်တို့အကုန်လုံးကိုမြင်ရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတော့ကျွန်တော်တို့ကတော့ fan page camera နဲ့ပဲကြည့်နေကြတာဆိုတော့ကြတော့လေဟိုမဖြစ်ဘူးFacebook ကပြောင်းနေတဲ့ဟာတွေကိုကျွန်တော်တို့တိတ်ပြီးတော့ပွင့်ဝင်လင်းဝင်ခံရရင်တတိမထားမိလိုက်